ဒီဖြစ်ရောဂါတကယ်လေးဖြစ်လို့ဆိုရင်တော့ဘယ်လိုလေးဖြစ်လဲဆိုတော့တယောက်တယောက်ကမတူဘူးပေါ့အများစုမှာဖြစ်နိုင်တာရှိတယ်လို့လက္ခဏာတွေအများကြီးရဲ့လက္ခဏာတွေရှိတယ်ကွဲပြားတဲ့လက္ခဏာတွေရှိတယ်ပေါ့နော်သူဥပမာမှာအစိတ်ပိုင်းကြီးအများကြီးရှိတဲ့အကြောင်းတိတ်တဲ့နေရာပေါ်လိုက်ပြီးတော့လက္ခဏာတွေအများကြီးကွဲနိုင်တယ်အဲ့တော့ကျွန်တော်တို့ကတော့အများစုကသတိထားမိအောင်မျက်နှာရွက်သွားတယ်မျက်နှာရွက်တာတခုလည်းနေမဟုတ်ဘူးလေလက်ချီတစ်ချမ်းပေါ့လေးလံသွားတယ်ထုံသွားတယ်တချို့လည်းလုံးဝမလုပ်ရှာနိုင်တော့ဘူး။နောက်တစ်ခုကတချို့ကမျက်မှားလေးပဲရွေးတာဆိုတော့ဒါက feature policy လို့ခေါ်ရတာအရင်ကျော်နဲ့မကွင်အောင်ကျော်ချောင်းလာလည်းရောနိုင်တယ်။ဒါပေမဲ့မျက်မှားလေးပဲရွေးသွားတာလည်းဖြစ်တာလို့ဘုမားတွေကတော့အများဆုံးမျက်မှားလေးဖြစ်တဲ့ပုံပဲဒါကပြေးစောသိလို့ဖြစ်တာမဟုတ်ဘူး။အောင်ကျော်ချောင်းလာကြောင်းဖြစ်တာပါ။အဲ့တော့လေးဖြစ်တာကြောင့်ဖြစ်တဲ့ဆိုရင်မျက်မှားလေးရွေးတာရောကိုယ်တစ်ချမ်းရောလက်တစ်ချမ်းသူကပါတတ်တယ်။အဲ့တော့ဦးမောကကိုယ်ခန္ဓာရဲ့အညာဝင်ကြပေးတချို့တိုင်းဘေးရကြတော့ညာဝသူတို့ရဲ့ဒီဟိုဥလို့အောင်ကျော်ကလစီနေသွားတဲ့ပုံမှာ crisp ပေါ့အပြန်အလှန် crisp cross လုပ်နေတဲ့အတွက်ကြောင့်မဟုတ်ဘူးညာဘက်ကလည်းဖြစ်ညာဘက်ဥလို့အောင်မှာပြဿနာရှိရင်ဘေးဘက်ချမ်းမလွတ်နိုင်တော့ဘေးဘက်ချမ်းဥလို့အောင်မှာပြဿနာဖြစ်ရင်ညာချမ်းမလွတ်နိုင်တော့တချမ်းဖြစ်တယ်เนาะနောက်လက္ခဏာတစ်ခုကတော့ရုပ်ရည်မူးပြီးတော့မူးလုံးနေမကဘူးဒီကြီးကြီးဖြစ်လာတယ်အဲ့ဒါတော့ဥလို့နေပိုင်းပေါ့အဲ့ဒါလည်းသွားကြည့်လို့ဖြစ်တာနောက်တစ်ခုကလက္ခဏာရုပ်ရည်စကားပြောနိုင်တော့စကားပြည့်သူများပြောတာကနားမနေတော့နောက်တစ်ခုကစကားလုံးဝါးသွားတယ်ဒါတွေကတော့အများဆုံးကြည့်ကြတယ်နောက်တစ်ခုကတော့ရုပ်ရည်ပြင်းထန်စွာခေါင်းကိုက်တဲ့အန်နေအဲ့ဒါတွေကတော့သေချောပေါက်ပြရတဲ့ခါတယ်နောက်တစ်ခုကသူများရတော့ရုပ်ရည်သတိနဲ့နေမျောသွားတယ်ဟာအဲ့ဒါတော့ဦးနောက်သူချောပေါက်တဲ့သူမှာပေါ့ဖြစ်များတယ်နောက်တစ်ခုကပိတ်လို့ရှိရင်လည်းသူရဲ့ပမာဏအများကြီးဖြစ်တယ်နောက်တစ်ခုကဦးနောက်ရဲ့အညာမှာဖြစ်လို့ရှိရင်တော့သတိလက်တာပေါ့ဖြစ်တယ်အဲ့တော့ဒီဖြစ်တဲ့ဆိုကျွန်တော်ဆီစဉ်းရုံကိုတချို့တွေကကြာတော့အုံလို့ဒီကြောက်ပေါ့ရင်မြန်မြန်ရောက်လာကြတယ်တတိယတဲ့လူတွေကအာတိတ်ပြီးတော့လေးရုံလေးသွားတယ်ဆိုတော့သူကပေါ့ကိုနှိမ့်ကြတယ်ပြန်ကောင်းမလားဆိုတော့တပတ်နှစ်ပတ်အဲ့လိုရက်ပိုင်းတော့မှလာကြတယ်နော်အော်ဒီဖြစ်ခြင်းကိုအမြဲဆုံးသတ်ရင်လိုသလားဆိုတော့လိုပါဘူး။ဘာဖြစ်လို့လဲဆိုရင်အုံလို့ဒီကြောက်ပေါ့တာနဲ့ပိတ်တာနဲ့ကုသကြည့်ခြင်းကမတူဘူး။ပေါက်တာကိုစီးမပေးရင်လည်းရောဂါကိုဆိုးသွားနိုင်တယ်။အဲ့တော့တကယ်လို့ပိတ်ကျဲဖြစ်တာကဒီတချို့နေရာကျတော့အစာမမီနိုင်တာမသိနေနဲ့အစာတွေကြွေကြွေးပြတဲ့အခါကျတော့အဆုတ်တွေမှိုင်းရောအပြားတွေတက်ရင်းနေချက်ပြီးလို့ဆိုးရတဲ့အခြေအနေမှာဆေးရုံကိုရောက်လာတာရှိတယ်။အဲ့တော့တချို့ကလည်းတိတ်မဖြစ်ဘူးဆိုပေမဲ့လို့ချက်ချင်းပြန်မကောင်းဆေးရုံရောက်တဲ့အခါသူကနာနာရှင်ဖြစ်သွားတယ်။ဆေးရုံမှာကျတော့ပြန်ပြီးတော့တန်ဆွမ်းတဲ့လူချင်းနဲ့ပြန်လုပ်ပြီးနိုင်တယ်ဆိုတော့သူ့ရဲ့ဘဝအနောက်ပိုင်းကCFM, caring for well-being.